ဘုရား တိစုဧ ခံပြီးမဲ့ အချင်းလေးဟာဆိုရင် စိတ်မြရင်ချင်း အောင်ပင်လဲ ဆိုတဲ့ စိတ်လေးဖြစ်ပါတယ်ခင်ဗျာ ကျွန်တော်တို့ တွေ့ပြီးတော့ ကပြပေးလို့ရအတွက် မြို့သားယဉ်ကျေးမှုနဲ့ နုပညာတက္ကသူကတက္ကသူရွှေစင်ဟိ ဖိတ်ခေါ်ပါတယ်ခင်ဗျာ เสียงเสียงยามเย็นเช่นอ้อมเป็นเลดอเนดองซวยกูจีตือเปียวเรเนเนชุนันโดชุนันโดชิบยุมบาเว กุมารีต้องใส่มาด้วยเลยสุติดันชูลาเรล้นน้อมมูลสากูสีเดติงติงวาติงยาเรตันเนาะอ๋อ สาวสีเดติงติงวาติยาฤตันเนาะเบสีโดเบญาโดล้วนยามเมญุมมากวยจาบิไอยีเยอ๋อเบสีโดเบญาโดล้วนยามเมญุมมาปะกวยจาบิไอยีเยมุขาเวชูลาเวมุขาเวชูลาเวจิตุปันปุเย
ွေကဘာတိုင်းဦးမဲနွမ်းတော်မူတဲ့တန်လေးမြင့်ချင်းဘယ်နဲ့လဲကွေမခွာနိုင်ဘူးကွေကဘာတိုင်းဦးမဲနွမ်းတော်မူတဲ့တန်လေးမြင့်ချင်းဘယ်နဲ့လဲရှင်သူစာတိနွေအမတန်ချီနှပ်ွဲအမတန်ချီနှပ်ွဲရှင်သူစာတိနွေချစ်တော်မူချော်သလောင်မီရဲ့ချစ်တော်မူချော်သလောင်မီရဲ့ပြောင်းလောက်ပြီးတဲ့ချော်သလောင်မီရဲ့မရဲ့ရှင်ရင်ပါခွေနန်းတော်ရှိအောင်ပြီလေကျေးဇူးများကြပါခင်ဗျာ။ဆုတောင်းကြများချင်းမြင်ကြတဲ့ပရိသတ်တွေကျေးဇူးတင်ပါတယ်။